သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်သရင်းညောလဆန်း9ရက်နေ့ရန်ကုန်တိုင်းဗဟန်းမြို့နယ်မင်္ဂလာသီဓမ္မယုံအတွင်းဝယ်ဆင်းကျင်းပပြုလုပ်အပ်သည့်ညဥ်ရဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောနိဗ္ဗာန်တကားဖွင့်နိုင်မှအပေတကားပိတ်ကြီးတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုံတော်သခင်ရှင်တော်မြတ်ဗျာ၏မဟာကရုဏာကုံအာယုပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာလိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတတယောနာထုံးဝိနိယမြာစွာတတ္တဝါဤချမ်းသာစေပါလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိတိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအပေမေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအတင်ချေသိမ့်နေသောရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးကအတိတကရာနိဥစ္စာအသက်ချစ်လက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ရင်းကြီးဟုကျက်တိထဝေငါးပဲအစုအလုံးခဲရသောမူတော်ကိုကရောတော်ဘုရားဖြစ်ရည်တန်ကျိုးကိုအထုတော်မူရသည်ဖြစ်၍ခေရလက်ချင်းရလုံးအသက်ဆုံးရဲ့နှလုံးစေဝံကိုရောဤပြမန်းခြင်းတို့ကတောဘဝတဏ္ဍာကျင်ကံများစွာရောက်တော်မူခဲ့ရရှာလေသည်မဟာကရုဏီကသတ္တဝါများယဝေတာကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာထသဝိရိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါလည်းဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းနိဗ္ဗာန်တကားဖွင့်နိုင်မှအပေတကားပိတ်ကြီးအပေတကားပိတ်ဆိုတဲ့စကားကိုဘယ်ကနေပြီးတော့ဆက်နွယ်ပြီးတော့လာတယ်လို့ဆိုလို့ရှိရင်ဝိသုဒ္ဓိမဲ့အထက်ကထာမှာသောတာပတ္တိမက်စိတ်ရဲ့သောတာပတ္တိမဲ့ရဲ့ခုံအည်သွေးတွေကိုဖော်ပြတဲ့အခါမှာသောတာပတ္တိမဲ့ဟာတဲ့ကိလေသာအဆိုင်ခဲတွေကိုဖော်ပြနိုင်ရုံညမကဘဝတန်မြာလေးတွေတော့သမုဒ္ဒရာကြီးကိုလည်း၆တွေ့စေနိုင်တယ်အပေတကားကိုလည်းပိတ်ပစ်တယ်လို့ဆိုတဲ့စကားလေးအဲ့ဒီကနေပြီးအပေတကားပိတ်အပေတကားပိတ်ဆိုတဲ့စကားဖြစ်ပွားပြီးတော့လာကြတကယ်အပေတကားပိတ်တာကဘယ်လိုအဆင့်မှရောက်မှဘယ်လိုအဆင့်မျိုးရောက်မှအပေတကားတကယ်ပိတ်တာလဲဆိုတာသိဖို့မလိုဘူးလားအပေတကားမပိတ်ပဲနဲ့ပိတ်တယ်ထင်းနေလို့ရှိရင်လည်းပဲမှားရင်းနိုင်တယ်နော်ဒါကြောင့်မို့လို့ဘယ်အဆင့်မျိုးရောက်မှအပေတကားပိတ်တယ်လဲလို့ဘုန်းကြီးတို့ကဒီနေ့နိဗ္ဗာန်တကားကြီးဖွင့်နိုင်မှအပေတကားပိတ်ပြီအပေတကားပိတ်တယ်ဆိုတာနိဗ္ဗာန်တကားဖွင့်မှအပေတကားပိတ်တယ်ဟုတ်တယ်သာမန်နဲ့တော့အပေတကားပိတ်တယ်လို့ပြောလို့မရဘူးကဲကောင်းပြီအပေဆိုတာဘာလဲအပေတကားဆိုတာကတော့ဘာလဲအပေတကားကိုဘာလဲပိတ်မှလဲ
စဉ်းစားတတ်တယ်အပေဆိုတဲ့စကားလုံးကအပါယလို့ဆိုတဲ့ပါဠိစကားကိုအသုံးပြုပြီးတော့မြန်မာလိုအပေလို့အပါယလို့အပေလို့ဘာသာပြန်တာမဟုတ်ဘဲနဲ့ပါဠိစကားကိုပဲမြန်မာမှုပြုထားတယ်အဲ့တော့အဓိပ္ပာယ်ကမပေါ်သေးဘူးအပါယအပေဆိုတာဘာပြောမှမသိဘူးသိကြရဲ့လားပကံရောက်ဘူးတဲ့လူတွေကြုံဘူးပါလိမ့်မယ်ပကံမှာအပေယတနာဘုရားဆိုတာကြားဘူးလားအပေယတနာဘာဖြစ်လို့အပေယတနာခေါ်တာတော့လို့မစင်စားကြဘူးရေးထားတာလည်းတပ်ပုံကမှောင်မရေးဘူးဘာကြောင့်အပေယတနာခေါ်တယ်ဆိုတာကိုလည်းမသိကြဘူးတကယ်ဖြစ်တဲ့နာကပကံဘုရားမှာရှိတဲ့အပေယတနာဆိုတာအဘယရတနာလို့ဆိုလိုတာအိန္ဒိယတို့တိရိလင်္ကာနိုင်ငံတို့ရောက်ဘူးတဲ့နေဘူးတဲ့ပုဂ္ဂိုလ်တွေဆိုသိတယ်အဘယဆိုတဲ့နာမည်ကိုသူတို့ကအဘေးလို့ဖတ်တယ်နောက်ကယရနာနဲ့ပေါင်းလိုက်တဲ့အခါအဘေးရတနာအဲ့ဒီအဘေးရတနာကနေပြီးတော့ဒီပကံကဘုရားကအပေယတနာဖြစ်သွားတာနော်ဆိုလိုတာကအဘယယတနာဘေးကင်းရန်กว่าယတနာလို့ဒီလိုဆိုလိုတယ်အတိတ်ကအမတန်ကောင်းတဲ့စကားလုံးနော်သို့တော်လည်းဒီကနေ့ပါဆောင်ရနဲ့ရေးထားတဲ့အပေယတနာဆိုပယ်တယ်ဆိုတာကပယ်ထားတာဘယ်သူမှမကိုးပဲဘူးဆိုတဲ့အိဗယ်မျိုးရောက်လို့တယ်သို့မဟုတ်ရင်လည်းအပါယအပယ်ဆိုလို့ရှိရင်ပိုဆိုးသွားတဲ့အတိတ်ပဲရပြန်တယ်အဲ့ဒီအတိတ်ပဲကျုံမဟုတ်ပါဘူးအပေယတနာအဘယရတနာကနေအပေယတနာဆိုပြီးတော့လူတွေမှားပြီးတော့ခေါ်နေကြတာအတိတ်တွေကပျောက်သွားပြီဟုတ်ကဲ့အဲ့ဒါမျိုးလိုပဲစကိုင်းမှာလည်းပဲမဟိယင်္ဂနာဆိုတဲ့ဘုရားကိုမဟိကိုဖတ်ရကနေမရှိဖတ်ရကနေမရှိခဏဖြစ်သွားတယ်အမှန်ကတော့မဟိယင်္ဂနာဘုရားဒါလည်းဒီလိုမှမဟိယင်္ဂနာဆိုတာရှိတယ်မြင့်မြတ်တဲ့မြေအပြင်မှာတည်ထားတဲ့ဘုရားတို့ပူဇော်လိုက်တဲ့မြေအပြင်မှာတည်ထားတဲ့ဘုရားတို့ဒီလိုအိဗယ်ရတယ်အမတန်ကောင်းတဲ့အတိတ်ပဲအခုခေတ်တော့မရှိရင်ခဏပဲရှိတာကကြားတယ်ဆိုတဲ့အတိတ်ပဲနဲ့မရှိခဏလို့ခေါ်နေကြပြန်တယ်နော်ဒီလိုပြောင်းလဲသွားတာဒီဗမာပြည်မှာအများကြီးရှိတယ်စကိုင်းတောင်မှာလည်းပဲဘုန်းကြီးတို့ငယ်ငယ်တော့ကြားဘူးလေဗျံကြီးကြောင်နဲ့ခေါ်ကြတယ်ဘာဖြစ်လို့ဗျံကြီးကြောင်ခေါ်တာတော့ဆိုတာမသိခဲ့ဘူးငယ်ငယ်တော့အခုလည်းရာဇဝင်တို့ဘာလို့ဖတ်တဲ့အခါကျတော့သွားတွေ့ဗျံကြီးဆိုတဲ့စကားလုံးရဲ့မူလစကားကအဘယခိရိအဘယခိရိဆိုတာဘေးမဲ့တောင်းလို့အဓိပ္ပာယ်ရတယ်အဘယခိရိကိုပေါင်းပြီးတော့ရေးရတာနေပြီးတော့အဘယခိကနေဗျံကြီးဒီလိုဖြစ်သွားတာနော်ဗမာတွေကတော့ပြောတယ်ကာလရွေလျောလို့စကားလုံးတွေနဲ့ရွေ့သွားတယ်အဓိပ္ပာယ်ကြီးကျက်ကုန်တယ်ဟုတ်ကဲ့လားအေကောင်းပြီအပယ်ဆိုတဲ့စကားကဘာကိုဆိုလိုတာတော့လို့ဆိုလို့ရှိရင်အပါယဆိုတာပါဠိစကားမှာအပနဲ့အယကိုခွဲလိုက်မယ်အယဆိုတာကုသိုလ်ကောင်းမှုအပဆိုတာကင်းကွာနေတယ်ဆိုလိုတာကအပေပုံဆိုတာကုသိုလ်ပြုဖို့အခွင့်အရေးနေတဲ့ဘုံလို့ဒီလိုပြောလို့လားပုံညသံဃတာအယအပကတာတိအပါယောအပကတောတိအပါယောလို့ဒီလိုကျမ်းဂန်ထဲမှာဖွင့်ဆိုထားတယ်ကုသိုလ်ကောင်းမှုပြုဖို့အခွင့်အရေးအမတန်နည်းတယ်ကုသိုလ်စိတ်ဖြစ်ဖို့အလွန်နည်းတယ်ဒါကြောင့်မို့လို့အပေပုံလို့ခေါ်တာပါအဲ့တော့လူပုံရောက်နေတဲ့ပုဂ္ဂိုလ်တွေလည်းပဲကုသိုလ်ပြုဖို့အခွင့်အရေးနည်းနေတဲ့ပုဂ္ဂိုလ်ဟာအပေရောက်နေတာလည်းမတူဘူးလားနော်ကုသိုလ်ပြုဖို့အခွင့်အရေးတွေဟာမလဲတဲ့ဘူးကုသိုလ်ပြုတဲ့အခွင့်အရေးတွေရှိနေရမယ်မရှိဘူးဆိုလို့ရှိရင်အပါယဆိုတဲ့စိတ်ရင်းနဲ့ပါသွားနိုင်တယ်နော်အေးဒါကြောင့်လို့အပေတကားပိတ်ဆိုတဲ့စကားနဲ့ပတ်သက်ပြီးအပါယဆိုဒီမှာ
ကုသိုလ်ပြုဖို့အခွင့်အရေးနေတဲ့ဘုံဘဝလို့ဒီလိုအဓိပ္ပာယ်ရတယ်လို့မှတ်ထားပါအပယ်လေးပုံဆိုတာအားလုံးကသိကြအပယ်လေးပုံဆိုတာငရဲတဲ့တရိစ္ဆာန်နဲ့ပြိတ္တာတဲ့အတုရကဲလို့အဘိဓမ္မထသင်္ဃာကျမ်းမှာအပယ်လေးပုံကိုပြဆိုထားတော့လည်းပဲထို့သုတ်တံပါဠိတော်တွေမှာချိမယ်ဆိုရင်အပယ်ကို၃ပုံပဲပြထားတာများတယ်အပယ်၃ပုံဆိုလို့ရှိရင်ငရဲတရိစ္ဆာန်ပြိတ္တာဒီ၃ပုံအဲ့တော့အတုရကဲဆိုတာပြိတ္တာတွေကခွဲထွက်ထားတဲ့ပုံလို့ဒီလိုမှတ်ရအဲ့တော့ကောင်းပြီဒီအပေပုံတွေအားလုံးဟာကုသိုလ်ဖြစ်ဖို့အမတန်မှအခွင့်အရေးနည်းလို့ဒါကြောင့်မို့လို့အပါယလို့ခေါ်တာတဲ့ကြည့်လေသူတို့ရဲ့ဘုံဘဝတွေကိုလည်းလည်းကြည့်ငရဲဆိုတာတော့ကိုမမြင်ရဘူးပေါ့သို့တော်လည်းမမြင်ရပေမဲ့လို့ငရဲရဲ့သဘာဝကိုနည်းနည်းစဉ်းစားကြည့်လိုက်မယ်ဆိုရင်ငရဲရဲ့အခြေအနေကိုဘုန်းကြီးတို့ကြည့်ရမြတ်စွာဘုရားကမဟာတနာသင်္ခယတုတ်မှာငရဲဘုံရဲ့ဒုက္ခကိုဘာနဲ့နှိုင်းထားတယ်လို့ဆိုလို့ရှိရင်9ပေလောက်တတူလောက်နဲ့တဲ့လက်ခုပ်တစ်ပေါင်တတူလောက်နဲ့တဲ့ရဲရဲကြီးနေတဲ့မိဘုံကြီးထဲမှာနေရတယ်လို့ပဲလို့ဒီလိုဥပမာပေးထားတယ်လက်ခုပ်တစ်ပေါင်ဆိုတာအရက်မနှိမ့်မမြင့်လူတယောက်မတ်တက်ရပြီးတော့လက်ကိုအပေါ်မြောက်လိုက်ပေနဲ့ပြောမယ်ဆိုရင်9ပေ10ပေခန့်ပေါ့9ပေ10ပေခန့်နဲ့တဲ့မိကြီးဘုံကြီးထဲမှာဘုန်းကြီးတို့တွေခံစားပြီးတော့ခြေစမ်းမှဘလောက်ပူလိုက်မလဲနော်အဲ့ဒီမိဘုံကြီးရဲ့ကြာသွားတဲ့ပုဂ္ဂိုလ်တယောက်ရဲ့ဆင်းရဲဒုက္ခကိုခံမှန်းလို့ရပါတယ်အဲ့ဒီလိုမိကြီးဘုံထဲမှာနေရတဲ့အနေအထားမျိုးလောက်ထိအောင်ဆင်းရဲဒုက္ခတွေအလွန်ကြီးမားတဲ့ဘုံဘဝကိုနိရယတဲ့နိရယဆိုတဲ့စကားလုံးကိုငရဲလို့ဘာသာပြန်တာအတိတ်တွေကနိရယဆိုတာနိအယအယဆိုတာချမ်းသာဒုက္ခနိဆိုတာမရှိဘူးချမ်းသာကလေးတစ်စက်မှမရှိတဲ့ဘုံဘဝကိုငရဲလို့ခေါ်တာပါတဲ့ဒါကိုပြောတာနော်လူဘဝမှာချမ်းသာဒုက္ခဆိုတာရှိတယ်အေးစစ်စစ်နေရတဲ့အချိန်လေးရှိတယ်ငရဲဘုံဘဝမှာဆိုလို့ရှိရင်ချမ်းသာဒုက္ခရနိုင်တဲ့အချိန်လေးဟာတစ်စက်ကမှမရှိလို့ဒါကြောင့်မို့လို့နိရိယအလွန်ဆင်းရဲတဲ့ချမ်းသာဒုက္ခတွေလုံးဝကင်းကွာနေတဲ့ဘုံဘဝဖြစ်လို့နိရိယငရဲလို့ဒီလိုခေါ်တာပါငရဲရဲ့ဒုက္ခကိုမြတ်စွာဘုရားကသုတ်တန်တစ်ခုမှာဟောထားတာရှိတယ်အလုံးစဉ်းစားကြည့်လို့ရှိရင်ဘလောက်ဒုက္ခကြီးတယ်ဆိုတာကိုခံမှန်းလို့ရပါလိမ့်မယ်မြတ်စွာဘုရားကဥပမာပေးထားတယ်ငရဲဒုက္ခဆိုတာတဲ့လူတယောက်ရဲ့ဒုက္ခတစ်ခုနဲ့နှိုင်းယှဉ်ပြီးတော့ကြည့်ရအောင်ရာဇဝသားတယောက်ကိုတိုက်ပြီးအုပ်ချုပ်တဲ့မင်းတရားကနေပြီးတော့မနဲ့မှလှန်တဲ့အချက်တရားထိုးဖို့အပြစ်ပေးတယ်နေ့လယ်မှာအချက်တရားထိုးရမယ်ညနေမှာအချက်တရားထိုးရလှန်အချက်300အထိုးခံရမယ်ရာဇဝသားသူ့ရဲ့ဒုက္ခဘယ်လောက်ကြီးမလဲတစ်ချက်ထိုးတာတောင်အလွန်နာတော့နော်အဲ့တော့မနေ့ပိုင်းမှာအချက်တရားထိုးခံရတယ်နေ့လယ်မှာလှန်တဲ့အချက်တရားထိုးခံရတယ်ညနေပိုင်းမှာအချက်တရားထိုးခံရတယ်အဲ့ဒါလို့အချက်300အထိုးခံရတဲ့ရာဇဝသားရဲ့ဒုက္ခတဲ့ငရဲဒုက္ခကပိုကြီးတယ်တဲ့ကဲဒါမှောက်ဆပြီးတော့သိဖို့ရတဲ့မြတ်စွာဘုရားဥပမာနဲ့ဟောပေးတာအလုံးကြားမှုကြလိမ့်မယ်အဝီစိဆိုတာဘာဖြစ်လို့အဝီစိခေါ်တယ်လဲလို့ဘုန်းကြီးတို့အင်္ဂလိပ်လိုပြန်ထားတဲ့ကျမ်းစာထဲမှာအဝီစိကိုမှန်မှန်ရင်ဘာသာပြန်ထားတာရှိတယ်ဝိစိဆိုတဲ့စကားလုံးကအကြားလို့လည်းဟောတယ်ဂျာဒီတစ်ခုနှစ်ခုရဲ့အကြားကာလဂျာကိုဝိစိလို့လည်းဟောတာရှိတယ်နောက်ပြီးတော့လှိုင်းတဘိုးကိုလည်းပဲဝိစိလို့ဟောတာရှိတယ်အဲ့ဒီဘာသာပြန်တဲ့လူကဒီဝိစိကလှိုင်းတဘိုးလို့ထင်ပြီးတော့ where there is no
wave တို့ဒီလိုဘာသာပြန်ထားတယ်အဝီစီဆိုတာလှိုင်းမရှိတဲ့နေရာလို့ဒီလိုပြောသူဆိုချင်တာကပင်လယ်ရဲ့အောက်ကျမ်းပြင်လို့ဒီလိုပြောချင်တာလားမသိဘူးတကယ်တော့အဝီစီရဲ့အဓိပ္ပာယ်ကအဲ့ဒီအဓိပ္ပာယ်မဟုတ်ဘူးအဆိုတာ negative ဝီစီကအကြအလတ်အကမရှိတာအကြအလတ်မရှိဘူးတဲ့ဘာအကြအလတ်မရှိတာတုံးဆိုလို့ရှိရင်အဲ့ဒီငရဲကြနေတဲ့ငရဲသူငရဲသားတွေရဲ့ကြားမှာလည်းပဲအကြအလတ်မရှိဘူးပြည့်ညတ်နေတယ်လို့ပြောတာဘယ်လောက်ထိအောင်ပြည့်တုံးဆိုရင်အဘူးထဲမှာအခလေးတွေထည့်ထားတယ်လို့ငရဲမှာငရဲသားဥယျာဉ်ကအလွန်များတယ်တဲ့ဟုတ်ကဲ့လားလူပြည်မှာလူတွေကအခုတန်းပေါင်း9000ကျော်ရှိလာတဲ့ကလူဥယျာဉ်တွေတိုးတယ်လို့ဒီလိုထင်နေကြတယ်ငရဲကလူဥယျာဉ်ကတတ္တဝါဥယျာဉ်ကဒီတဲ့များတယ်လို့တကယ်မှတ်ရအဲ့တော့လူဥယျာဉ်တစ်ခုကိုနှိုက်စာကြည့်ပဲဆိုလို့ရှိရင်အိမ်တိုင်မှာပဲနေတာပဲကြည့်လေလူက9ယောက်လောက်ရှိမယ်ဆိုရင်အိမ်ပေါ်မှာရှိတဲ့ဟုတ်လားအိမ်ညောင်တို့ပိုးဟတ်တို့နဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ဘယ်သူတွေကများမယ်ထင်နော်ပွဲစိတ်တော့မပြောနဲ့တော့ကြားလားအဲ့တော့တိရစ္ဆာန်ဥယျာဉ်ကအစမတန်များတယ်အဲ့တော့မနုဿတ္တဘောဒုံလဘောလူအဖြစ်ရခဲ့တယ်ဆိုရင်တကယ်ဟုတ်တယ်တကယ်ဟုတ်တယ်အဝိဇ္ဇမှာရနေတဲ့တတ္တဝါတွေဟာတဦးနဲ့တဦးအကြအလတ်မရှိအောင်နေရာကွက်လက်မရှိအောင်လူတွေဟာနေကြတယ်အဝိဇ္ဇငရဲသားတွေဟာငရဲမှာနေနေကြတယ်ဒါကြောင့်မို့အဝိဇ္ဇငရဲခံရတဲ့ပုဂ္ဂိုလ်တွေရဲ့တဦးနဲ့တဦးမှာဈာမရှိအောင်ပြည့်ညတ်နေလို့အဝိဇ္ဇလို့ခေါ်တာတဲ့ဒါအဓိပ္ပာယ်တစ်ခုနောက်တစ်ခုကအဲ့ဒီအဝိဇ္ဇငရဲမှာမိလျံကြီးကဟုံးဟုံးတောက်မိမတောက်တဲ့အချိန်ပိုင်းလေးဈာကာလလေးဆိုတာမရှိဘူးတဲ့အမြဲတမ်းတောက်နေတာဖြစ်လို့အဝိဇ္ဇဈာကာလမရှိဘူးလို့ဒီလိုအဓိပ္ပာယ်ရတယ်နောက်တစ်ခုကဘာလို့ဆိုဆင်းရဲဒုက္ခရဲ့အကြောင်းတခါတည်းရဆင်းရဲမှုမရှိဘဲနဲ့ချမ်းသာဒုက္ခရတဲ့ဈာကာလလေးဆိုတာလုံးဝမရှိဘူးတဲ့ဒလဇတ်ဆင်းရဲဒုက္ခတွေကြီးပဲရှိနေသည့်အတွက်ကြောင့်အဝိဇ္ဇဆင်းရဲဒုက္ခတွေနဲ့တင်းကျပ်နေတဲ့ငရဲဘုံလို့ဒီလိုဆိုလိုတာနော်အဲ့ဒါကိုဘာသာပြန်တဲ့နိုင်ငံသားက Palitic Society ကထုတ်တဲ့စာအုပ်မှာ where there is a no wave လို့ပြန်တာအဓိပ္ပာယ်မရှိဘူးနော်အဝိဇ္ဇဆိုတဲ့ငရဲတစ်ခုပဲကြည့်အောင်ငရဲဆိုတာဆင်းရဲဒုက္ခအလွန်များပြီးတော့ချမ်းသာဒုက္ခကင်းတဲ့ဘုံဘဝဒါငရဲလို့ခေါ်တယ်တိရိစ္ဆာန်ဆိုတာကျတော့ဘာဖြစ်လို့တိရိစ္ဆာန်ဒါလည်းပါဠိစကားပဲတိရောအင်စိတာတိတိရိစ္ဆာန်အရာလိုက်သွားတဲ့တတ္တဝါတိရိစ္ဆာန်ဆိုတာအရာလိုက်သွားတာကများတယ်တိရိစ္ဆာန်မတ္တရသွားတာရှားတယ်မဟုတ်လားမြင်တော့မြင်ဘူးကြပါလိမ့်မယ်ဟိုအန္တာတိတ်ဒေသမှာရှိတဲ့ပင်ကွင်ဆိုတဲ့ငှက်ကြတော့မတ္တရသွားတာရှိသေးတယ်ဟုတ်ကဲ့ဩစတြေးလျမှာရှိတဲ့ kangaroo ဆိုတဲ့သားပိုက်ကောင်တွေလည်းပဲခုံသွားနဲ့သွားတာရှိတယ်ခေါင်းပေါ်ထောင်ကြောင်တဲ့ကောင်တွေကဒါမျိုးမဟုတ်ဘူးအရာလိုက်တွေများတယ်ဟုတ်ကဲ့ဒါကြောင့်မို့လို့အများကိုကြည့်ပြီးတော့တိရိစ္ဆာနတိရောအင်စိတာအရာလိုက်နေကြတယ်အရာလိုက်သွားကြတယ်မိုးကိုကြောပေးထားတယ်ဆိုတဲ့တတ္တဝါမျိုးတွေကိုဒါတိရိစ္ဆာန်လို့ခေါ်တယ်တဲ့အဲ့ဒီတိရိစ္ဆာန်ဘဝဟာလည်းပဲကုသိုလ်ဖြစ်ဖို့အလွန်တရာမှခဲတယ်ခုနကငရဲဘုံဆိုတာတော့ဆင်းရဲဒုက္ခတွေအမြဲမပြတ်ခံနေရသည့်အတွက်ကြောင့်ကုသိုလ်စိတ်ဖြစ်ဖို့ဆိုတာအင်မတန်မှကိုခဲနေဖြစ်နိုင်ပါမလားဖြစ်နိုင်ဘူးဒီပြန်မကြည့်နဲ့တခါတရံသွားကြိုက်တဲ့အခါလေးမှကြည့်တယ်သွားကြိုက်လို့ငိုးနေရတဲ့လူစိတ်ကောင်းလေးများပေါ်ပါမလားဟောနေဘူးနော်ခုခေတ်မို့ပိန်ကီလာတွေပါလေရှိလို့လည်းတက်တာလေးရှင်းတော့ဆိုဒီတိုင်းပဲချိတ်မိတ်ခံရတယ်သွားကြိုက်ပြီးဆိုလို့ရှိရင်ဘာဆေးဝါးမှမရှိဘူးဟုတ်ကဲ့အဲ့ဒီအချိန်မှာကုသိုလ်စိတ်ဖြစ်ဖို့ဆိုတာအလွန်ခဲနေတာပေါ့ဒုက္ခရောက်နေတဲ့အချိန်အဲ့တော့ငရဲဘုံမှာကုသိုလ်ဖြစ်ဖို့ခဲနေတရိစ္ဆာန်ဘုံမှာရောကုသိုလ်ဖြစ်ဖို့အလွန်ခဲတရိစ္ဆာန်တွေပဲကြည့်လေစားဖို့လို့အိပ်ဖို့လို့ပြောဖို့ပါဖို့လို့ဒီစိတ်ကလွဲရင်ဘာစိတ်မှမရှိဘူးတရိစ္ဆာန်
ရိစ္ဆာန်ရဲ့စိတ်မှာမြတ်စွာဘုရားကတိရစ္ဆာန်ရဲ့သဘောကိုဘယ်လိုဟောထားလို့ဆိုအညမညခာတိကဒုက္ခလခာတိကတိရစ္ဆာန်လေးဆိုတာအညမညခာတိကဖာခြင်းစားတယ်ငါဖာခြင်းစားတယ်တကောင်းတကောင်းစားပြီးတော့နေကြတာဒုက္ခလခာတိကအားရှိတဲ့ကောင်ကအားမဲ့တဲ့ကောင်ကိုစားပြီးတော့နေတယ်လို့ဆိုတိရစ္ဆာန်ဘဝကလည်းအလွန်တနာစရာကောင်းတဲ့ဘုံဘဝကြီးတစ်ခုပဲကုသိုလ်စိတ်ဖြစ်ဖို့အလွန်နေတဲ့ဘုံဘဝတစ်ခုပဲဟုတ်ကဲ့အလွန်ကိုကံကောင်းတဲ့တိရစ္ဆာန်တွေကြတော့ကုသိုလ်စိတ်ဖြစ်ခွင့်တော့ရှိတယ်ဒါကြီးပဲရှိဖို့အလွန်ခဲရင်တယ်ကြားဘူးကြပါလိမ့်မယ်မြတ်စွာဘုရားလက်ထက်တုန်းကပါဠိလေးကပလဲလဲစိတ်မဲလို့ဘာလို့ဒီလိုဟာမျိုးတော့နည်းနည်းပါးပါးရှိမှာပေါ့နော်ဂောဒကဝတ္ထုတွေကနေခွေးကလေးတို့ဒါမျိုးလေးတော့နည်းနည်းပါးပါးရှိမှာပေါ့သို့တော်လည်းရေပေါ်ရအပြင်ခြုံကြည့်လိုက်မယ်ဆိုရင်တိရစ္ဆာန်တွေရဲ့ဒုက္ခလူတွေရဲ့ဘဝမျက်မြင်မှာကြည့်ပဲဆိုရင်အလွန်ကြီးမားတဲ့ဒုက္ခပဲအလွန်ကြီးမားတဲ့ဒုက္ခလူတွေရဲ့နှိစ္စတာကိုခံရတချို့ကထင်ကောင်းထင်လိမ့်မယ်တထေးအိမ်မွေးထားတဲ့ခွေးတွေကြည့်ပြီးတော့အောင်မလေးချမ်းသာတယ်လို့ထင်ကောင်းထင်နေလိမ့်အောင်ပဲနော်အဲ့တော့တိရစ္ဆာန်ဘုံဘဝဆိုတာချမ်းသာဒုက္ခအလွန်နေတဲ့ဘုံဘဝတစ်ခုပဲလို့ဒီလိုမှတ်ရမြတ်စွာဘုရားကဘာနဲ့ဥပမာပေးထားလို့ဆိုတိရစ္ဆာန်ဘုံမှာဘာနဲ့တူလို့ဆိုရင်လက်ခုပ်တစ်ပေါင်နဲ့တဲ့မစင်တွင်းကြီးနဲ့ဥပမာပေးထားတယ်အဲ့ဒီမစင်တွင်းကြီးထဲမှာခေါင်းရောခြေရောမြုပ်နေမယ်ဆိုရင်ဘယ်နဲ့နေပါနာလိုက်တာကလည်းလွန်အောင်ဟုတ်လားတိရစ္ဆာန်ဘဝဆိုတာအဲ့ဒါလို့လမ်းစော်ပြီးတော့ရစ်ပတ်ပေးနေတဲ့ဘုံဘဝမျိုးကြီးပဲမြတ်စွာဘုရားကလက်ခုပ်တစ်ပေါင်နဲ့တဲ့မစင်တွင်းကြီးနဲ့ဥပမာပေးပြီးတော့ဟောထားတာရှိတယ်မဟာတဏသင်္ခေယတော့မှာနောက်တစ်ခုကတိဋ္ဌာဘုံတိဋ္ဌာဘုံဆိုတာတော့ဆင်းရဲဒုက္ခတွေအလွန်များတဲ့ဘုံစာရမဲမဲတောင်းရမဲမဲငရဲဒုက္ခနဲ့စာရင်တော့သက်တာလေးတွေတိရစ္ဆာန်နဲ့စာရင်လည်းသက်တာတယ်လို့ပြောရမယ်သို့တော်လည်းနေစရာမရှိစားစရာမရှိဝတ်စရာမရှိငတ်ငတ်ပြတ်ပြတ်နဲ့အသက်ရှင်နေရတဲ့ဘုံဘဝတိရစ္ဆာန်ဘုံဘဝပြိတ္တာဘုံဘဝကအဲ့ဒါလို့ဆင်းရဲဒုက္ခတွေအလွန်ကြီးအဲ့ဒါတွေကိုငရဲတိရစ္ဆာန်ပြိတ္တာလို့ဆိုတဲ့ဒီဘုံတွေကိုအပေဘုံလို့ခေါ်တာအဲ့ဒီအပေဘုံရဲ့တကားဆိုတာဘာကိုပြောတာလဲဆိုရင်ကိလေသာတွေကိုပြောတယ်အထူးအဖြင့်တော့စိတ်ယုတ်မှတွေဟာအပေရဲ့တကားပဲเนาะကိလေသာတွေဟာအပေတကားပဲကိလေသာတွေနဲ့အကုသိုလ်ကံတရားတွေဟာအပေရဲ့တကားပဲအပေချစေတတ်တဲ့ကံတရားတွေကဘာတွေတုံးလို့ဆိုလို့ရှိရင်အလုံးသိနေကြတဲ့အကုသလကမ္မပဋ္ဌတရား10ပါးအကုသိုလ်တရားမှန်သမျှသည်အပေတကားကိုပွင့်စေပြီးအပေကိုကြစေနိုင်တယ်အကုသလကမ္မပဋ္ဌတရား10ပါးဆိုတာကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးမနောဒုစရိုက်3ပါးဒါကိုပြောတာအဲ့တော့ကာယဒုစရိုက်3ပါးဆိုတာလည်းအလုံးသိတဲ့အတိုင်းပဲသူများအတက်ကိုတတ်တာရဲ့သူများဥစ္စာခိုးတာရဲ့သူတော်ဘာသားများပြမတာရဲ့ဟောကာယဒုစရိုက်3ပါးဝစီဒုစရိုက်4ပါးဆိုတာလိန်ပြောတာဂုံတိုက်တာဆဲရည်တာအကျိုးမဲ့တဲ့စကားတွေပြောတာမုဒ္ဒဝါဒပိတုဒဝါစာဖရုဒဝါစာသမပလာပအဲ့ဒါတွေကအပေကိုရောက်စေနိုင်တဲ့သဘာဝတရားတွေကြီးပဲအလုံးဟာအပေပုံကိုဆွဲချတဲ့တရားတွေကြီးပဲနောက်တစ်ခုကစိတ်ထဲမှာဖြစ်ပြီးတော့အပြစ်ကြီးတဲ့ဟာတွေကဘာလို့ဆိုအဘိဓါသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့မှုလောဘဖြာပါကဒီလူသေသွားရင်ကောင်းမှာပဲဒီလူတွေဒုက္ခရောက်ကုန်ရင်ကောင်းမှာပဲလို့သူများကိုပျက်စီးရပျက်စီးကြောင်းစိတ်ထဲကတွေးနေတဲ့ဖြာပါတာအဲ့ဒါလည်းအကုသိုလ်မိစ္ဆာဒိဋ္ဌိလောကမှာကုသိုလ်ဆိုတာမရှိဘူးအကုသိုလ်ဆိုတာလည်းမရှိဘူးကုသိုလ်ပြုလို့ဘာအကျိုးမှလည်းမရှိဘူးအကုသိုလ်လုပ်ရင်လည်းဘာအပြစ်မှမရှိဘူးလို့ကံကံရဲ့အကျိုးကိုလက်မခံမဲနဲ့ညှင်းပယ်ပြီးမှားရတဲ့အယူဆတရားကိုမိစ္ဆာဒိဋ္ဌိဒီနေရာအဲ့ဒီအကုတထအကုတလကမ္မပဋ္ဌတရား10ပါးဟာအပေပုံကိုကြားရောက်စေတဲ့တရားတွေကြီးမို့သူတို့အပေတကားလို့ပြောလို့ရတယ်
ကိုပြန်ပြီးတော့ကြည့်ငါမှအပေတကားတွေပွင့်နေသလားအပေတကားပိတ်နေသလားကိုယ့်ကိုမေးကြည့်ရင်သိအခုပြောခဲ့တဲ့အကုသိုလ်တွေကကိုလုံနေတဲ့အကုသိုလ်တွေဒီဘဝမှာရှိနေသလားဒါစဉ်းစားရအောင်မြတ်စွာဘုရားသခင်ကိုရောမြတ်ကယေကေစိအကုသလဓမ္မသဗ္ဗေတိအဒောဘာကင်ကမနိယအကုသိုလ်မှန်သမျှအောက်ဆွဲသွားတာကြည့်ပဲအပေါ်ကိုတင်ပေးတဲ့အကုသိုလ်တခုမှမရှိဘူးတဲ့အခုပြောခဲ့တဲ့အကုသလကမ္မပဋ္ဌတရား10ပါးကိုကျွလွန်တဲ့ပုဂ္ဂိုလ်တွေအဲ့ဒီစိတ်သဘောထားတွေမိမိရဲ့တဏ္ဍာမှာဒီစေတနာတွေစိတ်ယုံမာတွေကိုယ်တဏ္ဍာမှာဖြစ်ပြီးလို့ဆိုလို့ရှိရင်တော့အဲ့ဒီမိမိတဏ္ဍာမှာဖြစ်တဲ့စိတ်စေတနာတွေကဒီပုဂ္ဂိုလ်အောက်ကိုကျသွားဆွဲချတယ်လို့ဆိုဒါကြောင့်မလို့အပေတကားဆိုတာအဲ့ဒီပုဂ္ဂိုလ်ဒီအကုသိုလ်ကမ္မပဋ္ဌတရား10ပါးကိုပြောမိမိတဏ္ဍာမှာတစ်ခါပြစ်လိုက်ကြတဲ့သူကစုမိဆောင်မိသွားတယ်ကိလေသာတွေနဲ့ပေါင်းပြီးတော့စွမ်းအင်တတ္တိတွေဖြစ်လာတယ်စွမ်းရည်တွေဖြစ်လာတယ်အခြားအကြောင်းတွေနဲ့ညီညွတ်လာပြီဆိုလို့ရှိရင်မကောင်းတဲ့ဘဝမှာအကျိုးကိုထုတ်လုပ်တယ်ဒါကြောင့်အကုသိုလ်ကမ္မပဋ္ဌတရားတွေမိမိတဏ္ဍာမှာရှိနေသေးလို့ရှိရင်ဒါကမှအပင်မျိုးစိတ်တွေရှိနေသေးတယ်လို့ဒီလိုပဲအောက်မေ့ချရအောင်ကုသိုလ်ကမ္မပဋ္ဌတရားဆိုတာအဲ့ဒါတွေကိုရှောင်ကျင်ရအဲ့ဒါတွေကိုရှောင်ကျင်လိုက်တာနဲ့တပြိုင်နက်ယေကေစိကုသလဓမ္မသဗ္ဗေတိဥပရိဘာကိင်ခမနိယကုသိုလ်မှန်သမျှအထက်ကိုဆွဲတင်တယ်အထက်ဆွဲတင်တဲ့ကုသိုလ်ရှိနေလို့ရှိရင်ခေါင်းကအပေတကားကြီးဘယ်လိုပဲပွင့်နေနေအထက်ဆွဲတင်တဲ့ကုသိုလ်ရှိလို့ရှိရင်အဲ့ဒီကုသိုလ်ဆိုတဲ့တရားကနေပြီးတော့ကိုယ်ထိန်းထားပြီးလို့အပေတဲကိုမကြနိုင်ဘူးလို့ဒီလိုပြောလို့ရတယ်သို့တော့အပေတကားဒီပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုလုပ်ရုံနဲ့အပေတကားတွေပိတ်သွားပြီလို့ပြောလို့ရလားဆိုပြောလို့မရဘူး guarantee မရှိဘူးဒါဘာဖြစ်လို့လဲဆိုရင်လူတွေရဲ့တဏ္ဍာမှာအကုသိုလ်ဖြစ်ဖို့အနေထားတွေအခြေအနေတွေကရှိနေတယ်ဥပမာပဲဒေါသဖြစ်เสียမျိုးစိတ်လေးတွေရှိတယ်လောဘဖြစ်မဲ့မျိုးစိတ်လေးတွေရှိနေတယ်အခုလောလောဆယ်လောဘမဖြစ်ပေမဲ့လို့လောဘဖြစ်เสียအာရုံနဲ့တွေ့ရင်လောဘတွေဖြစ်မယ်အခုလောလောဆယ်ဒေါသမဖြစ်ပေမဲ့လို့ဒေါသဖြစ်เสียအာရုံနဲ့တွေ့ရင်ဒေါသလေးတွေဖြစ်လာမယ်အဲ့ဒါလို့ဖြစ်နိုင်တဲ့အနေအထားလေးတွေရှိနေသေးရင်စိတ်မချရဘူးလို့ပြောတာမိများလို့ပေါ့မိလောင်နေတဲ့အရာဆိုလို့ရှိရင်တတိထားပြီးတော့နေရတယ် gas အိုးကြီးရှိတာလို့ရှိရင်အနာနာမှာမိတတိပြုနေရတယ်မပြုလို့ရှိရင်မိထတောင်းနိုင်တယ်ဟောအဲ့ဒီအနေအထားမျိုးလူတွေရဲ့တဏ္ဍာမှာအနုတ္တယဆိုတဲ့ကိလေသာတွေမကင်းသေးလို့ရှိရင်အပေတကားပိတ်ပြီလို့ပြောဖို့တော်တော်ခက်ရင်တယ်ဟောကဲကိလေသာတွေရှိနေသေးတဲ့မြတ်ကံတရားတွေကအကျိုးပေးနေမှာကိလေသာကိုအကြောင်းပြုပြီးတော့အကုသိုလ်ကံတွေမိမိတဏ္ဍာမှာစုမိနေပြီအဲ့ဒီအကုသိုလ်တွေကအပယ်မှာအကျိုးပေးတာဖြစ်သောကြောင့်အပယ်တကားပွင့်နေတယ်လို့ဒီလိုပြောဒါဖြင့်အပယ်တကားပိတ်ချင်ဘယ်လိုလုပ်ရမလဲအပယ်တကားပိတ်ဖို့အတွက်ဘာလုပ်ရမလဲဘာနဲ့မှအပယ်တကားပိတ်လို့ရတယ်ဒီနေရာမှာစဉ်းစားကြရနော်ကုသိုလ်ကောင်းမှုလုပ်ပြီးတော့အပေကလွတ်သွားတဲ့ပုဂ္ဂိုလ်တွေမရှိနိုင်ဘူးလားဆိုပါစို့ဒါနကောင်းမှုလုပ်တယ်သီလဆောက်တည်တယ်ကမ္မဋ္ဌာန်းဘာဝနာပွားများအထုတ်တယ်သို့သောသောတာပန်ဆိုတဲ့အဆင့်မရောက်ဘူးအဲ့ဒီပုဂ္ဂိုလ်အပေမလွတ်နိုင်ဘူးလားလို့ပြောရင်လွတ်နိုင်ပါတယ်လို့ပဲဖြေရမေးပြီးပေါ့ဖြစ်နိုင်တယ်လို့ပဲပြောရသို့သော guarantee ရှိလားမရှိဘူး guarantee တော့မရှိဘူးရှင်းတော့ကအပါဒံပါဠိတော်ထဲမှာဆိုလို့ရှိရင်အမျိုးကောင်းတရားအမျိုးကောင်းသားတစ်ယောက်ဟာမြတ်စွာဘုရားတဆူကိုပန်းလေးတစ်ပွင့်လှူလိုက်တာနဲ့60ကဘာအပယ်မလားပဲနဲ့နောက်ဆုံးကြတော့အဲ့ဒီပန်းလှူတဲ့ကုသိုလ်ကိုအကြောင်းပြုပြီးတော့ယဟန္တာဖြစ်ပြီးပြိဋိဘံဆံသွားတယ်60နဲ့တကဘာအပယ်မကြခဲ့ဘူးဆိုတဲ့ဝတ္ထုတွေရှိပါတယ်ဒီလိုဒါက guarantee ရှိတာလားဆိုမရှိဘူး guarantee ရှိလို့ပြောတာမဟုတ်ဘူး
အပေတကားတော့ပွင့်နေတာပွင့်တိုင်းကြတာမှမဟုတ်ပဲကိုတကားပွင့်နေတိုင်းတကားဘောက်ကထွက်တာဟုတ်ကဲ့လားအေးတကားတော့ပွင့်ရင်ပွင့်နေမှာပဲသို့တော်လည်းတကားထဲမဝင်လို့ရှိရင်တော့မရောက်ဘူးပေါ့အေးကုသိုလ်ကောင်းမှုလုပ်နေတဲ့ပုဂ္ဂိုလ်တွေဟာအပေတကားပိတ်တယ်လို့ဒီတမန်ကုသိုလ်တွေနဲ့အပေတကားပိတ်တယ်လို့ပြောလို့မရဘူးဂရန်တီမရှိဘူးအာမခံချက်မရှိဘူးသို့တော့အပေကုံကိုကြမှာလားလို့မေးလို့ရှိရင်ကြတယ်မှာကြမယ်ပေါ့ဘယ်သူကဆွဲတင်ပေးတော့ဆိုရင်ကုသိုလ်ကံတွေကဆွဲတင်ပေးနေမှာဒါလည်းအခြေအနေအမတန်ကောင်းနေမှာဟုတ်ကဲ့လားအခြေအနေမကောင်းရင်မရဘူးကဲခုနကပန်းကလေးတစ်ပွင့်လှူတာနဲ့60ကဘာအပယ်မလားဘူးဆိုတာဒီပန်းလေးတစ်ပွင့်ဆိုတဲ့ကုသိုလ်ကောင်းမှုကနေပြီးတော့ကယ်သွားတာလားလို့ဆိုဒီလိုတွက်လို့မရဘူးဘယ်လိုယူရမလဲလို့ဆိုရင်ဖះကိုရည်စူးပြီးတော့ပန်းကလေးတစ်ပွင့်လှူတာကိုအကြောင်းပြုပြီးတော့ကောင်းတဲ့ဘုံဘဝရောက်သွားတယ်ကောင်းတဲ့ဘုံဘဝရောက်တဲ့အခါကုသိုလ်တွေဆက်လုပ်တယ်ဟောနောက်ဘဝလည်းကုသိုလ်တွေဆက်ဆက်လုပ်တယ်ကုသိုလ်တွေဆက်ဆက်လုပ်တယ်ဆက်ဆက်လုပ်သွားလို့အပေမကြတာပန်းလေးတစ်ပွင့်ဒီဘဝမှာလှူထားတဲ့ကောင်းတဲ့ဘုံဘဝရောက်သွားတယ်မိမိလျောရောနေပြီးတော့အကုသိုလ်တွေလုပ်မယ်ဆိုငရဲကြမှာပဲလေဒါပန်းလေးတစ်ပွင့်လှူတာနဲ့ဒီကုသိုလ်ကနေကယ်သွားတယ်ဆိုတာကဒီကုသိုလ်ရဲ့စွမ်းရည်တတ္တိကိုဖော်ပြတဲ့အနေနဲ့သာဟောတာနော်တကယ်အတိတ်ပဲယူရမှာပန်းလေးတစ်ပွင့်လှူလိုက်လို့ကောင်းတဲ့ဘုံဘဝရောက်သွားတယ်အဲ့ဒီကောင်းတဲ့ဘုံဘဝရောက်တဲ့အခါကုသိုလ်တွေဆက်ပြီးတော့လုပ်တယ်လုပ်သည့်အတွက်ကြောင့်ကောင်းတဲ့ဘုံကကောင်းတဲ့ဘုံရောက်ပြီးတော့နောက်ဆုံးမှာဖရာနဲ့တွေ့လို့ယဟန္တာဖြစ်ပြီးပြိဋိဘဆံရတယ်ဟောဒီလိုအဓိပ္ပာယ်မျိုးဆိုလို့တယ်နော်ဒါကြောင့်မလို့တခြားကုသိုလ်ကံတွေဆိုတာအကုဒိုက်ပါတယ်အမကုဒိုက်ဘူးမဟုတ်ဘူးသို့တော့အပေတကားပိတ်သလားလို့မေးလို့ရှိရင်တော့အပေတကားပိတ်တာဟာနိဗ္ဗာန်တကားဖွင့်နိုင်မှာအပေတကားပိတ်တယ်လို့ဒီလိုမှတ်ကဲဒါရင်နိဗ္ဗာန်တကားကိုဘာလဲဖွင့်နိဗ္ဗာန်တကားဖွင့်ရင်လည်းဆိုလို့ရှိရင်တော့ဝိပဿနာနဲ့ပဲဖွင့်လို့ရတယ်နိဗ္ဗာန်တကားဟာဝိပဿနာနဲ့ပဲသွားရမယ်ဟုတ်ကဲ့ဝိပဿနာကျင့်စဉ်မကျင့်မဲနဲ့နိဗ္ဗာန်တကားဖွင့်တယ်ဆိုတာတော့မရှိဘူးလေဒါကြောင့်မို့လို့နိဗ္ဗာန်တကားဖွင့်ဖို့ရအတွက်အခြေခံလိုအပ်ချက်ပါဠိလိုတော့ဆိုရင်မဂ္ဂင်၈ပါးကျင့်တရားကျင့်ရမှာပဲမဂ္ဂင်၈ပါးကျင့်တရားကျင့်တယ်ဆိုရင်မဂ္ဂင်၈ပါးကဘာလဲဖွဲ့စည်းထားတယ်ဆိုသီလသမာဓိပညာ၃မျိုးနဲ့ဖွဲ့စည်းထားတယ်ဒါကြောင့်မလို့ဝိပဿနာကျင့်တော့မယ်ဆိုရင်ကိုယ်ကျင့်တရားကောင်းအောင်ရင်တော့ကိုယ်ကျင့်သီလပြေဝရမယ်ကိုယ်ကျင့်သီလပေါ်မှာမူတည်ပြီးကိုယ်ကျင့်သီလပေါ်မှာယက်တည်ပြီးတဲ့အခါကျတော့သမာဓိတရားတို့ပညာတရားတို့တိုးပွားအောင်ကြိုးစားအထောက်ဒါကိုမြတ်စွာဘုရားဒီဝိသုဒ္ဓိမေကျမ်းကြီးရေးတာမြတ်စွာဘုရားဟောထားတဲ့ဂါထာတစ်ပုဒ်ကိုဖွင့်ဆိုတဲ့ကျမ်းကြီးအဲ့ဒီတန်ရုပ်ပါဠိတော်မှာလာတဲ့တန်သားတယောက်ရဲ့အမေသို့မဟုတ်ပုံသားတယောက်ရဲ့အမေအဲ့ဒီအမေကိုမြတ်စွာဘုရားကကျင့်စဉ်တစ်ခုအနေနဲ့ဖြေထားတယ်တိလေပဋိဌာယနရောတပ္ပိညောစိတ်တံပဉ္စဘာဝယအာတာပိနိပကောဘိက္ခုသောဣမံဝိစတေယစတံဆိုပြီးအဲ့ဒီဂါထာကိုဖွင့်လိုက်တာဝိသုဒ္ဓိမေကျမ်းကြီးတစ်ချမ်းဖြစ်သွားဖွင့်တာဒီဂါထာလေးတစ်ပုဒ်ကိုပဲဖွင့်အဲ့တော့ဘုရားမြတ်စွာရဲ့သာသနာတော်မှာနိဗ္ဗာန်တကားကြီးဖွင့်ဖို့အကျင့်ဟာဒီတစ်ခုလည်းပဲရှိတယ်။ဘာလို့ဆိုရင်တိလေပဋိဌာယရှင်းဥစွာကိုယ်ချင်းတရားပေါ်မှာယက်တည်ရမယ်။မဂ္ဂင်7ပါးထဲမှာသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုပြီးတော့ကိုယ်ချင်းတရားကို၃မျိုးနဲ့ထည့်ပြီးတော့ပြထားတယ်။နှုတ်အကျင့်ကောင်းရမယ်ကိုယ်အကျင့်ကောင်းရမယ်အသက်မွေးမှုအကျင့်မှန်ရမယ်ကာယကံဝစီကအဲ့ဒါကိုယ်ချင်းတရားပြည့်စုံရမယ်လို့ဟောမဂ္ဂင်7ပါးထဲမှာသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝတန်တရားဝတ်ကလွတ်ချင်လို့ရှိရင်လေဟောဒီတန်တရားဝတ်ထဲကအကောင်းကိုရှာပြီးအဆိုးကိုဖယ်ရှားရတာပဲတခြားကိုသွားရှာစရာမလိုဒါကြောင့်မလို့တရားရှာကိုမှတွေ့ကိုယ်တဏ္ဍာမှာဖြစ်တဲ့တရားမကောင်းတာဖယ်ကောင်းတာကိုတိုးပေါအောင်လုပ်တာပဲတခြားကနေရှာပြီးတော့ယူရတာမဟုတ်ဘူးကိုယ်တဏ္ဍာမှာမကောင်းတဲ့စိတ်တွေမပေါ်အောင်ထိန်ကွက်တယ်မကောင်းတဲ့စိတ်တွေမပေါ်အောင်ဖယ်ရှားပြစ်တယ်
မကောင်းတဲ့အကျင့်ဆိုးစရိုက်ဆိုးတွေကိုဖယ်ရှားပြီးတော့ကောင်းတဲ့အကျင့်ဆိုးစရိုက်ဆိုးတွေကိုတိဆောက်ပေးတာကိုယ်တဏ္ဍာမှာလောက်ရမယ့်ဟာတွေကြီးပဲအပြင်ကယူပြီးလှုပ်ရှားတခုမှမရှိဘူးဟုတ်ကဲ့ကဲဒါကြီးဒီလိုလုံးနိုင်အောင်အတွက်အကြောင်းတရားတွေမလိုအပ်ဘူးလားလို့ဆိုလိုအပ်တယ်ဒါကြောင့်မို့လို့အ ਨੇ ဆုံးအရိယာပုဂ္ဂိုလ်ရဲ့အဆင့်ကိုပထမဆုံးအဆင့်ကိုသောတာပန်လို့ခေါ်တယ်အဲသောတာပန်ဖြစ်ဖို့ရာအတွက်အကြောင်း၄မျိုးရှိတယ်အကြောင်း၄မျိုးကအပြင်ဘက်ကအကြောင်းက2ခုအတွင်းအကြောင်းက2ခုဘယ်အရာပဲဖြစ်ဖြစ်အတွင်းနဲ့အပြင်ကပေါင်းရတယ်အတွင်းကြီးလည်းမရဘူးအပြင်ကြီးလည်းမရဘူးဟုတ်ကဲ့ကဲလူတွေအသက်ရှင်နေတာအတွင်းနဲ့အပြင်နဲ့ပေါင်းပြီးအသက်ရှင်တာလားသို့မဟုတ်အတွင်းကြီးအသက်ရှင်တာလားလေပဲကနေရှူတာတော့အပြင်ကရှူတာဟုတ်ကဲ့လေရှူပြီးတော့ပြန်ထုတ်တာကဘယ်ကထုတ်တာတော့အစားအစာတွေကဘယ်ကလာတာတော့အပြင်ကလာဟုတ်ကဲ့လူတွေအသက်ရှင်နေတာလဲအတွင်းနဲ့အပြင်နဲ့သွားနေတာပဲအတွင်းအကြောင်းအပြင်အကြောင်းအတွင်းအကြောင်းအပြင်အကြောင်းဟုတ်ကဲ့ထို့တူပဲနိဗ္ဗာန်ရဖို့အားထုတ်ဖို့ဆိုတဲ့နေရာမှာလည်းပဲအတွင်းအကြောင်းအပြင်အကြောင်း2ခုရှိတယ်အဲ့တော့သောတာပန်ဖြစ်ဖို့ရအကြောင်း၄မျိုးထဲမှာနံပါတ်1ကဘာလို့ဆိုရင်တပ္ပုရိတတန်တေဝတပ္ပုရိတတန်တေဝဆိုတာသူတော်ကောင်းနဲ့ပေါင်းသင်စိကတ်ခြင်းဒါသူတော်ကောင်းကိုစိကတ်ရမယ်လို့ပြောတဲ့ဒါရှင်သာရိပုတ္တရာမထေရကြီးဟာကြည့်သူတော်ကောင်းနဲ့မတွေ့ခင်ကသိသိပရပတ်ကြီးထံမှာအမရာဝိခေပဆိုတာမရေရတဲ့အယူဝါဒကြီးကိုသူလက်ခံပြီးတော့ကျင့်သုံးနေခဲ့သေးတယ်နောက်ဆုံးကျတော့အဲ့ဒီအယူဝါဒရဲ့မမှန်တာကိုသိတော့ရှင်အတ္တစိနဲ့ဆုံပြီးတဲ့အခါမှာအမှန်တရားကိုသူရတာမဟုတ်လားအကယ်၍သာရှင်သာရိပုတ္တရာအလောင်းဥပတိတ်တပြပိုက်ဟာရှင်အတ္တစိနဲ့သာမဆုံဘူးဆိုရင်ဒီအမှန်တရားကိုသူသိခွင့်ရှိပါမရှိဘူးဒါကြောင့်မို့လို့ကြည့်ရှင်အတ္တစိနဲ့တွေ့ဆုံတာဟာတပ္ပုရိတတန်တေဝပဲအဲ့တော့သူ့ဟာသူဆုံတာလားတမင်လိုက်တာရှင်သာရိပုတ္တရာကရှင်အတ္တစိနောက်ကိုတမင်လိုက်တာဟုတ်ကဲ့မတော်တဆလမ်းတွေ့တာမဟုတ်ဘူးလမ်းတွေ့ရင်မတော်တဆတွေ့ရင်တိမ့်သွားကြမှာပေါ့ဒီလိုတွေ့တာမျိုးပြောတာမဟုတ်ဘူးเนาะဥပတိတ်တရှင်သာရိပုတ္တရာအလောင်းဥပတိတ်တပြပိုက်ရှင်အတ္တစိကိုမြင်လိုက်တာနဲ့သူကစဉ်းစားတယ်အိုးဒီပုဂ္ဂိုလ်တော်ထူးခြားတဲ့ပုဂ္ဂိုလ်ပဲရုပ်စိတ်အင်္ဂါလည်းပဲအမြဲတမ်းကြည်လင်တယ်မျက်နှာကအမြဲတမ်းကြည်တယ်စိတ်ချမ်းသာတဲ့ပုံပဲသူ့မှာတရားတို့တရားမြတ်ရှိလူဆိုတာအကဲခတ်ကြည့်လိုက်ရင်သိစိတ်ညစ်နေတဲ့မျက်နှာနဲ့စိတ်ကြီးနေတဲ့မျက်နှာနဲ့တူသလားမတူဘူးလားမတူဘူးเนาะအတွင်းထဲမှာအပူရှိတဲ့ပုဂ္ဂိုလ်ရဲ့မျက်နှာနဲ့အတွင်းထဲမှာအပူကင်းတဲ့ပုဂ္ဂိုလ်မျက်နှာရောတူရဲ့လားတူပါဗျာအေးဒါကြောင့်မို့လို့ကြည့်ရှင်သာရိပုတ္တရာအလောင်းဥပတိတ္တပြပိုက်ကရှင်အတ္တစိကိုမြင်လိုက်တဲ့အခါကျတော့မျက်နှာကြည့်လိုက်တာဟာအပူပင်ကင်းတဲ့ပုဂ္ဂိုလ်ပဲကိလေသာကင်းတဲ့ပုဂ္ဂိုလ်ဆိုတာသူကသိသွားကိလေသာဆိုအပူတွေကိုပြောတာเนาะပူနေရတဲ့ပုဂ္ဂိုလ်အဲ့တော့ရှင်အတ္တစိမြင်လိုက်တာနဲ့ရှင်အတ္တစိနောက်ကိုတန်းလိုက်သွားလိုက်သွားပြီးတော့ဝကြီးဦးနဲ့ပြုပြီးတော့မေးတော့တာပဲလေတရားဆွေးနွေးတော့မေးတော့ဝါဖြစ်တယ်အဲ့ဒါကိုပြောတာတပ္ပုရိတသံတေဝသူတော်ကောင်းနဲ့ပေါင်းလိုက်တယ်ပေါင်းလိုက်တော့ဘာရတော့ဆိုရင်တတ္တမသဝနသူတော်ကောင်းတရားကိုကြားနာလိုက်ရတယ်ဟောနှစ်ခုဒီနှစ်ခုဒီအပြင်အကြောင်းလားအတွင်းအကြောင်းလားအပြင်အကြောင်းအဲ့ဒါမှာဥပနိဒေယပစ္စယောလို့ခေါ်တာပဋ္ဌာန်း24ပစ္စည်းတယ်မှာလူတွေကပဋ္ဌာန်း24ပစ္စည်းကိုအန္တရာယ်ကင်းဖြစ်ရွတ်နေကြတာနော်တကယ်အန္တရာယ်ကင်းဖြစ်ရွတ်ဖို့မဟုတ်ဘူးနားလည်ဖို့ဥပနိဒေယပစ္စယောအားကောင်းတဲ့အကြောင်းဆိုတာအဲ့ဒါပဲတတိထားမှာတကယ်သူတော်ကောင်းသူမြတ်လောင်းနဲ့ပေါင်းမိဖို့သိအရေးကြီးတယ်ပေါင်းတယ်ဆိုတာထိုသူတော်ကောင်းထံစီကတ်တယ်သူတော်ကောင်းစီကအသိဉာဏ်လေးရအောင်ယူတယ်ဒါမျိုးကိုဆိုလို့တယ်နော်အေးတပ္ပုရိတတန်တေဝသူတော်ကောင်းနဲ့ပေါင်းသိစီကတ်ခြင်းတတ္တမသဝနာပေါင်းသိနည်းအတွက်ကြောင့်ရလာတဲ့အကျိုးကတတ္တမသဝနာသူတော်ကောင်းတရားကိုကြားနာခွင့်ရခြင်းဆိုဟောဒါအပြင်အကြောင်းတစ်ခုတော့ရလိုက်ပြီ
ဒါပေမဲ့အတွင်းအကြောင်းမရှိဘူးဆိုရင်ဒီအပြင်အကြောင်းနှစ်ခုသည်အလုံးမဖြစ်ဘူးအတွင်းအကြောင်းကဘာတော့ဆိုလို့ရှိရင်ယောနိသောမနတိကာရမှန်မှန်ကန်ကန်စဉ်းစားထားရမယ်တဲ့ဒါဟုတ်တယ်မဟုတ်ဘူးဟုတ်ကဲ့မှန်မှန်ကန်ကန်စဉ်းစားဆင်ခြင်ထားရမယ်ဓမ္မာနုဓမ္မပฏิပတ်တိလောကုတ္တရာတရားနဲ့လိုက်ဖက်တဲ့အကျင့်မျိုးကျင့်ရမယ်အနုဓမ္မဆိုတာလျော်အောင်ကျင့်နေရဥပမာမဲ့ရခြင်းမဲ့နဲ့သိလျော်အောင်ဆိုလိုတာကတထေးဖြစ်ခြင်းတထေးဖြစ်ဖို့ရနဲ့လျော်တဲ့အလုပ်မလုပ်ရပေဘူးလားအေးတန်ရအလုပ်လုပ်ရတယ်ဆိုအဲ့ဒါပြောတာဓမ္မာနုဓမ္မပฏิပတ်တိဆိုဓမ္မဆိုတာမေတ္တရားဖို့တရားနိဗ္ဗာန်ကိုဓမ္မလို့ခေါ်တယ်အနုဓမ္မဆိုတာအဲ့ဒီမေတ္တရားဖို့တရားနိဗ္ဗာန်တရားတွေကိုရနိုင်တော့တဲ့အကြောင်းဖြစ်တဲ့သီလသမာဓိပညာဆိုတဲ့အကျင့်တရားတွေကိုပြောတာအဲ့ဒါကိုဓမ္မနုဓမ္မပฏิပတ်တိအဲ့ဒီအကျင့်တွေကိုကျင့်ရမယ်မက်ဖို့နဲ့ထိုက်တန်တဲ့အကျင့်မျိုးကျင့်ရမယ်လို့ဒီလိုဆိုလို့တယ်ဟုတ်ကဲ့လားကျင့်တဲ့အခါမှာလည်းပဲတန်ခါရဲ့ခုံနဲ့ပါတဲ့အတိုင်းပဲလေသုပတိပန်တော်မှန်မှန်ကန်ကန်ကျင့်ရမယ်ဥသုပတိပန်တော်ကောက်ချစ်စင်းလဲတာယူမပါရဘူးရိုးရိုးသားသားတကယ်ကိုဖြောင်းဖြောင်းမမကျင့်ရမယ်ညာယပฏิပန်တော်တကယ်လမ်းစဉ်မှန်မှန်ကျင့်ရမယ်သာမိစီတိပန်တော်တလွဲကိုမကျင့်ရဘူးရိုသေလောက်အောင်မှန်ကန်တဲ့အနေထားမျိုးရအောင်ကျင့်ရမယ်ဆိုဟောကျင့်ပုံကျင့်နည်းရတယ်ဒီလိုကြွာသေးတယ်နော်အေးအပြင်ဘက်ကအကြောင်းတစ်ခုကသူတော်ကောင်းနဲ့သူတော်ကောင်းကိုစိတ်ကပ်ခြင်းသူတော်ကောင်းကိုစိတ်ကပ်တဲ့အတွက်ကြောင့်သူတော်ကောင်းတရားကြားနာခွင့်ရခြင်းဆိုတဲ့ဒီအခွင့်အရေးနှစ်မျိုးရလာပြီရလာတဲ့အခါမှာယောနိသောမနတိကာရမှန်မှန်ကန်ကန်စဉ်းစားဆင်ခြင်နိုင်မှုဆိုတာဒါအကြောင်းတစ်ခုဓမ္မနုဓမ္မပฏิပတ်တိမှန်မှန်ကန်ကန်စဉ်းစားဆင်ခြင်တဲ့အတိုင်းကိုယ်ချင်းတရားကိုသီလကိုကျင့်မယ်သမာဓိကိုကျင့်မယ်ပညာကိုကျင့်မယ်ဆိုတဲ့ဒီအကျင့်တရားခုနကပြောတဲ့ဝိပဿနာကျင့်စဉ်ကိုကျင့်တာကဲအတွင်းအကြောင်းကနှစ်ခုအပြင်အကြောင်းကနှစ်ခုပေါင်းလိုက်တဲ့အခါကျတော့သောတပတ္တိမက်ဆိုအကျိုးပေါ်လာတယ်ဒါကိုပြောနော်အဲ့ဒါမပါဘဲနဲ့တော့ဘာမှမရဘူးတဲ့ဒါကိုပြောအဲ့ဒါပါရဒီတိုင်းကြောင့်လို့ပထမသူတော်ကောင်းကိုပေါင်းသင်းစိတ်ကရမယ်နောက်သူတော်ကောင်းတရားကိုနာရမယ်ယောနိသောမနတိကာရမှန်မှန်ကန်ကန်စဉ်းစားဆင်ခြင်နိုင်တဲ့စွမ်းအားရှိရမယ်အတွေးခေါ်မှန်ရမယ်ဓမ္မနုပฏิပတ်ဓမ္မပฏิပတ်တိလောကုတ္တရာတရားနဲ့လိုက်လျောညီထွေကျင့်ကြံကြိုးကိုအထောက်နိုင်ရမယ်ဆိုတော့ဘယ်လိုအားထုတ်ရမှာလဲလို့ဆိုရင်ဒါဝိပဿနာကျင့်စဉ်ကိုကျင့်တာတဲ့ကဲဝိပဿနာကျင့်စဉ်ကိုကျင့်လို့ရှိရင်ဘယ်လိုအာယုံပြုရမှာတော့လို့မေးလို့ရှိရင်မြတ်စွာဘုရားကလမ်းစဉ်တစ်ခုတည်းပဲရှိတယ်နိဗ္ဗာန်သွားခြင်းလို့ရှိရင်လမ်းတစ်ခုတည်းပဲဘယ်လမ်းကရှောင်းရမလို့အေးနိဗ္ဗာန်သွားခြင်းလို့ရှိရင်သမာဓိကျင့်စဉ်နဲ့ဘာကိုအရင်ဖယ်ရှားရမလို့ဆိုရင်ကြည့်နိဝရဏတရား၅ပါးကိုဖယ်ရှားပြရဘာနဲ့ဖယ်ရှားသမာဓိစွမ်းအားနဲ့ဖယ်ရှားနိဝရဏတရား၅ပါးဆိုတာဘာလို့ဆိုရင်ကာမိသန္တာပြောခြင်းပါခြင်းနဲ့စိတ်တွေဖယ်ရှားပြောခြင်းပါခြင်းနဲ့စိတ်ဆိုတာမျက်စိကကြည့်ပြီးလှပတဲ့အာယုံမှာပြောခြင်းနဲ့စိတ်ဆန္ဒတွေနားကနေပြီးတော့နားထောင်နဲ့ပြောပါခြင်းနဲ့စိတ်ဆန္ဒတွေနှာခေါင်းကမှုှချိုင်တဲ့အနံ့လေးကိုနမ်းရှူပြီးပြောပါခြင်းနဲ့စိတ်ဆန္ဒတွေနော်လျှာကအရသာခံပြီးတော့ပြောပါခြင်းနဲ့စိတ်ဆန္ဒတွေခန္ဓာကိုယ်ကအထီးတွေ့ကောင်းတာကိုအထီးတွေ့ပြီးပြောပါခြင်းနဲ့စိတ်ဆန္ဒတွေခေါ်တာတွေကိုကာမဆန္ဒလို့ခေါ်တယ်ကာမဆိုတာလိုခြင်းစရာအာယုန်တွေကိုဆန္ဒကလိုခြင်းနေတာကနေ့တနေ့အများလူတွေဟာလိုခြင်းစရာတွေကိုလိုခြင်းနေကြတာပဲလေမျက်စိကကြည့်ပြီးတော့လိုခြင်းစရာမတွေ့ဘူးလားနားကကြားပြီးတော့လိုခြင်းစရာတွေ့တယ်နှာခေါင်းကနမ်းပြီးလိုခြင်းစရာတွေ့တယ်လျှာကကြည့်ပြီးလိုခြင်းစရာတွေ့အဲ့ဒီလိုခြင်းစရာအာယုန်တွေကိုရှာပြီးတော့ဒီအာယုန်တွေပေါ်မှာတွဲနေတာဟာကာမဆန္ဒပဲအဲ့ဒီကာမဆန္ဒကိုဖယ်ရှားပြရမယ်မဖယ်နိုင်လို့ရှိရင်ဒီတရားတွေတရားမရနိုင်ဘူးဒါသူ့ကိုနိဝရဏလို့ခေါ်တယ်မဖြစ်လို့နိဝရဏလို့ဆိုအဆုတ်အပိတ်ဘုန်းကြီးတို့ရန်ကုန်မြို့ကြီးမိုးရွာတဲ့အခါကျတော့ညောင်းတွေချောင်းတွေပိတ်နေလို့ရှင်ဘာဖြစ်
ရေတွေရှမ်းလမ်းပေါ်ရေတွေတက်ဟုတ်လားအဲ့ဒါတွေဖယ်ရှင်းပြလိုက်တဲ့အခါရေလမ်းသူ့ဘာသူပွင့်သွားတဲ့အခါကျတော့ရေဖြန်းအဲ့ဒါမျိုးလိုပဲလူစိတ်ထဲမှာဓာကြီးကပိတ်တဲ့အခါကျတော့အတိညာဆိုမလာတော့ဒီကာမိဆန္ဒဆိုတာကြီးက block ဖြစ်နေသည့်အတွက်ကြောင့်ဒီကာမဂုဏ်အာယုံပေါ်မှာပြောရလို့တဲ့ဒီဆန္ဒကြီးကလိုလားနှစ်သက်နေတဲ့ဆန္ဒကြီးကပိတ်ဆို့ထားတဲ့အတွက်ကြောင့်အတိညာဆိုမလာတော့မလာလို့ရှိရင်နိဗ္ဗာန်တကားကြီးဘယ်လိုမှဖွင့်နိုင်တော့ဘူးအမှန်တရားကိုသိဖို့လုံးဝမဖြစ်နိုင်ဘူးလို့ဒီလိုဆိုလို့ဒါကြောင့်မို့သူ့ဖယ်ရှားပြရလူဆိုတာကကောင်းတာလေးရလို့ရှိရင်ကြိုက်တယ်မကောင်းတာရရင်ဘာဖြစ်ဒေါသဖြစ်တယ်အလိုမကျဖြစ်တယ်အဲ့ဒါကိုဗျာပါဒလို့ခေါ်တယ်ဒါကဒုတိယလိုချင်တာရနေလို့ရှိရင်ကာမိဆန္ဒလိုချင်တာမရရင်ဘာဖြစ်လာလဲဗျာပါဒစိတ်ထဲမှာအလိုမကျဖြစ်လာတယ်မကြည်မနှက်တွေဖြစ်လာတယ်ဒေါသဖြစ်လာတယ်ပေါက်ကွဲလာတယ်ကဲအဲ့ဒီအချိန်မှာကုသိုလ်စိတ်ဖြစ်နိုင်မှာမလားဖြစ်နိုင်ဘူးဒါကြောင့်သူ့ကိုလည်းနိဝရဏလို့ခေါ်တယ်ကုသိုလ်စိတ်တွေကိုပိတ်ဆို့လိုက်တဲ့ကအသိဉာဏ်နဲ့ပွင့်မလားလူတွေကပိတ်ဆို့တာကိုနှလုံးယောဂါကြတော့ကြောက်တယ်လေနှလုံးသွေးကြောပိတ်တယ်ဆိုရင်ကြောက်တယ်မှာအသိဉာဏ်ပိတ်ဆို့နေတာကြတိတ်မကြောက်ဘူးရှင်ဘတ်မှာမအောင်တာဟိုအဲ့ဒါကြတော့နော်အဲ့နှလုံးသွေးကြောပိတ်ပြီဆိုရင်ရှင်ဘတ်ကအောင့်လာတယ်ဆိုကြောက်တယ်ဆရာဝန်သွားပြအသိဉာဏ်ပိတ်ဆို့နေလို့ရှိရင်တော့အဲ့ဒါရိတ်တာသွားပြီးဖွင့်မှရနော်တရားထုတ်ပြီးတော့ဖွင့်ရအဲ့တော့ကာမိဆန္ဒဖြစ်တယ်ဗျာပါဒဖြစ်တယ်ဒီလိုဖြစ်လိုက်သည့်အတွက်ကြောင့်အသိဉာဏ်တွေမဝင်နိုင်အောင်ပိတ်ဆို့ပြီးတာဖြစ်နေတယ်ထို့တူပဲနောက်တစ်ခုပိတ်ဆို့တာပါတော့ဆိုထိနာမိတ်တာကုသိုလ်စိတ်ကုသိုလ်လုပ်ဖို့စိတ်မပါဘူးတရားအထုတ်ဖို့စိတ်မပါဘူးဘုရားရှိခိုးဖို့စိတ်မပါဘူးအ ਨੇ ဆုံးဟုတ်လားအဲ့ဒီလိုစိတ်ကတွန့်ဆုတ်လာတဲ့သဘောတွေကဒါထိနာမိတ်တာလို့ခေါ်တယ်နောက်ဆုံးတွန့်ဆုတ်သွားလိုက်တဲ့အခါကျတော့တန်းပြီးတော့အိတ်တဲ့အချိန်ကြီးရောက်သွားတာပေါ့နော်တချို့ယောဂီပုဂ္ဂိုလ်တွေထိုင်ရင်အိတ်တယ်လို့ပြောတာပဲတရားထုတ်လို့တဏှာမပြည့်ခင်အိတ်ပြောနေပြီအဲ့တော့ထိနာမိတ်တာကလည်းပဲအသိဉာဏ်ကိုပိတ်ဆို့တယ်လို့သူ့ကိုလည်းနိဝရဏလို့ပဲခေါ်တယ်နောက်တစ်ခုကစိတ်ထဲမှာမငြိမ်းချမ်းအောင်စိတ်ရဲ့ငြိမ်းချမ်းမှုကိုဖြစ်စည်းတဲ့တရားနှစ်ခုရှိတယ်အဲ့ဒါကဥဒိစ္စနဲ့ကုက္ကုစ္စဥဒိစ္စဆိုတာကိုတွေးနေတာစိတ်တွေလေးနေတာကုက္ကုစ္စဆိုတာလုံးမိတာမလုံးမိတာပေါ်မှာတခါလဲစိတ်ကပူးနေတာဟောဒါတွေကလည်းပဲအသိဉာဏ်ကိုဆုတ်ပိတ်တဲ့နိဝရဏတရားတွေပဲတဲ့သူတို့ရှိနေလို့ရှိရင်တော့အသိဉာဏ်ဘယ်တော့မှမဖြစ်နိုင်ဘူးအသိဉာဏ်တွေဟာအာပြော့သွားမယ်ရှိတဲ့အသိဉာဏ်လည်းအာပြော့သွားမယ်အသိဉာဏ်လေးအသစ်လည်းဖြစ်မလာနိုင်ဘူးလို့ဆိုလို့နောက်ဆုံးကဝိသိကိစ္စဆိုတဲ့ဓာတ်တန်တရားအဲ့ဒီတန်တရားကလည်းပဲငါလုပ်တဲ့အလုပ်ကဟုတ်မဟုတ်ကလားဒီဝိပဿနာဖြစ်စဉ်ကျင့်လို့တရားဓုတရားမြတ်ရတယ်ဆိုတာဟုတ်ပါမလားထွက်လေဝင်လေရှုရှိုက်တာတွေမှတ်နေုံနဲ့တရားဆိုတာဟုတ်ပါမလားလို့ဟောတန်တရားတွေဝင်လာပြီဆိုလို့ရှိရင်လည်းပဲခေါဏကအသိဉာဏ်ကိုပိတ်ဆို့လိုက်တာတခုပဲဟောပိတ်ဆို့တာဒါကိုနိဝရဏတရား၅ပါးပိတ်ဆို့မှု၅မျိုးတဲ့နှလုံးသွေးကြောပိတ်ထားတဲ့ဆိုးတဲ့ဒီ၅မျိုးပါအသိဉာဏ်သွေးကြောတွေကိုပိတ်ပြတာဟုတ်ကဲ့လားမြတ်စွာဘုရားကမေဖို့နိဗ္ဗာန်ရချင်တဲ့ပုဂ္ဂိုလ်တိုင်းဟောဒီနိဝရဏတရား၅ပါးကိုဖယ်ရှားဖြစ်ပါဘာနဲ့ဖယ်ရှားတမာရီစွမ်းအားနဲ့ဖယ်ရှားဒါကြောင့်မလို့ရိတ်တံမှာဆရာတော်ကြီးတွေကညွှန်ကြားတယ်မောလားအေးထွက်လေဝင်လေမှတ်တော့ပိန်တာဖောင်းတာမှတ်ထိတာသိတာမှတ်ဆိုပြီးတော့မှတ်ခိုင်းပြီးတော့တမာရီတွေထူထောင်ခိုင်းနေတာတတိတွေထူထောင်ခိုင်းတာထူထောင်ခိုင်းတဲ့အခါခုနကလေးကိုဖယ်ရှားနိုင်သွားတာတဖြည်းဖြည်းချင်းဟုတ်ကဲ့လားလွယ်နဲ့တော့ဖယ်ရှားလို့မရဘူးလေအဲ့လိုနိဝရဏတရား၅ပါးဖယ်ရှားပြီးတဲ့အခါမှာစိတ်ကိုဘယ်ပေါ်ထားရမလို့လို့ဆိုလို့ရှိရင်တတိပဋ္ဌာန်တရားအာယုံ၄ပါးပေါ်မှာထားတတိပဋ္ဌာန်အာယုံဆိုတာရိတ်တာမှာရှိတာလားကိုယ်ခန္ဓာမှာရှိတာလားအေးကာယတဲ့ခန္ဓာကိုယ်ထွက်လေဝင်လေတို့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုတို့တွာလာမှုတွေတို့အလုံးဟာဒါကာယစိတ်ထဲရဲ့ခံစားချက်တွေဝေဒနာခံစားချက်ဆိုတာအတွေ့အကြုံတစ်ခုကိုပြောချမ်းသာတာဆိုရင်ချမ်းသာတဲ့အတွေ့အကြုံကလေးဆင်းရဲတယ်ဆိုရင်ဆင်းရဲတဲ့အတွေ့အကြုံကလေး
ချမ်းသာလည်းမဟုတ်ဘူးဆင်းရဲလည်းမဟုတ်ဘူးဆိုရင်ဒါလည်းအတွေ့အကြုံလေးတစ်ခုပဲဒါကိုဝေဒနာလို့ပြောတာနော်ဝေဒနာဆိုတာနဲ့ယောဂလို့သွားမအောင်ပြလိုက်တယ်ဝေဒနာဆိုတာအာယုန်နဲ့တွေ့တဲ့ခံစားချက်ကလေးခံစားတာဆိုတာမှတ်ထားသည့်အတွက်ကြောင့်သိတယ်တမယာသိမြင်တာနဲ့ရှင်းတယ်ဆိုတာသိမနေဘူးလားအဲ့ဒါအတွေ့အကြုံပဲတရားလည်းဒီတိုင်းပဲဝေဒနာရဲ့အတွေ့အကြုံဆိုတာဟုတ်ကဲ့လားဒီအာယုန်နဲ့ဒါနဲ့ဆိုရင်ချမ်းသာမယ်ဆိုတဲ့ဒုက္ခပေါ်တယ်ဆိုတဲ့အတွေ့အကြုံဒါနဲ့ဒါပေါ်ရင်ဒုက္ခပေါ်မယ်ဆိုတဲ့အတွေ့အကြုံဟောရှိအဲ့ဒီအတွေ့အကြုံတွေပေါ်မှာစူးစိုက်ပြီးတော့လောဘမဖြစ်ရအောင်ဒေါသမဖြစ်ရအောင်ထိန်းသိမ်းဆောက်ရှောက်အောင်ထို့တူပဲကိုယ့်ရဲ့စိတ်ကလေးပေါ်မှာလောဘနဲ့တွဲနေသလားဒေါသနဲ့တွဲနေသလားငါစိတ်လေးဟာကြည်လင်ရလားအေးမြရလားအဖြစ်ကင်းတာတွေနဲ့နေရလားတဲ့ကိုယ်စိတ်လေးရဲ့အခြေအနေကိုဆင်ခြင်သုံးသပ်နေတာဟောစိတ်ဓာတ်ဥပဒနာကာယ ानु ပဒနာတဲ့ဝေဒနာ ानु ပဒနာတဲ့စိတ်ဓာတ် ानु ပဒနာတဲ့ကျန်တာတွေရှုတာမှန်တယ်ညဓမ္မ ानु ပဒနာပေါင်းလိုက်တဲ့အခါကျတော့တတိပဋ္ဌာန်တရား၄ပါးဟောဒီတတိပဋ္ဌာန်တရား၄ပါးပေါ်မှာအလုံးလုံးတဲ့အခါကျတော့ဘာဖြစ်လာလို့ဆိုလို့ရှိရင်အတိညာကိုစွမ်းအားပေးတဲ့အတိညာရဲ့ဒီစွမ်းအားအကျိုးပြုမဲ့တဘာဝတရား9ခုစာပေလိုတော့ဘုဇင်9ပါးလို့ခေါ်တယ်ဘုဇင်ဆိုတာဘောဓာယတဝတ္တတိတိဘုဇင်ဘောဓိဆိုတာအတိညာအင်္ဂါဆိုတာအကြောင်းတရားအတိညာရဖို့အကြောင်းတရားတွေလို့ဒီလိုဆိုလို့အတိညာရဲ့အခြေခံအကြောင်းတရားတွေပဲဟောဒီဘုဇင်9ပါးကိုစနစ်တကျပွားလိုက်လို့ဆိုလို့ရှိရင်ခုနကအတိညာကိုဆိုးပိတ်တဲ့နိဝရဏတရား၅ပါးတွေကိုလည်းဖယ်ရှားပြလိုက်ပြီးစိတ်ကလေးကိုလည်းပဲကာယဝေဒနာစိတ်ဓာတ်ဓမ္မလို့ဆိုတဲ့အာယုန်တစ်မျိုးမျိုးပေါ်မှာငြိမ်အောင်ထားလိုက်ပြီးအတိညာကိုဖြစ်ပွားစေနိုင်တဲ့ဘုဇင်9ပါးကိုလည်းကိုယ်တဏ္ဍာမှာတိုးပွားအောင်လုပ်လိုက်ပြီးလို့ဆိုလို့ရှိရင်ကိုလိုချင်တဲ့ပန်းတိုင်ရောက်လာပြီပေါ့ဒါကျင့်ရမှာကဒီတိုင်းပဲလောကမှာတန်တရားဟုတ်ကလွတ်ပြီးနိဗ္ဗာန်မျက်မှောက်ပြုသွားတဲ့ပုဂ္ဂိုလ်တိုင်းဟောဒီလမ်းစဉ်တိုင်းသွားတာလို့ဒီလိုမှတ်မြတ်စွာဘုရားကသုတ်တန်တစ်ခုမှဟောထားတာရှိတယ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တန်တရားဝဆင်းကထွက်သွားတဲ့ပုဂ္ဂိုလ်တိုင်းဟာနိဝရဏတရား၅ပါးကိုဖယ်ရှားပြီးတတိပဋ္ဌာန်တရား၄ပါးပေါ်မှာစိတ်ကိုစောင့်တည်ကဘုဇင်9ပါးပွားပြီးတော့တန်တရားဝကလွတ်ကြတာရှိပဲတဲ့ဒါတခုတည်းသောနိလန်းပဲဘာကမ္မထာညာကမ္မထာကမ္မထာနေအမျိုးမျိုးသွားပြီမဲ့အကျိုးကဒါပဲဟုတ်ကဲ့ဒီအတွက်လုပ်တယ်လို့မှတ်ရအောင်အားလုံးဟာဒီအတွက်အကျိုးဖြစ်ရင်မှန်တယ်ဒီအတွက်အကျိုးမဖြစ်ရင်မမှန်ဘူးလို့ဒီလိုမှတ်ရအဲ့တော့အဓိကကနိဝရဏတရား၅ပါးဖယ်ရှားနိုင်ရမယ်နိဝရဏတရား၅ပါးဖယ်ရှားလိုက်တဲ့အခါကျတော့စိတ်ကိုတတိပဋ္ဌာန်တရားပေါ်မှာစိုက်ထားရမယ်စိုက်ထားပြီးလို့ရှိရင်ဘုဇင်9ပါးကိုပွားလိုက်တဲ့အခါကျလို့ရှိရင်တမ္မာဒိဋ္ဌိဆိုတဲ့အသိဉာဏ်စွမ်းအားတွေထက်လာနောက်ဆုံးမှဟုတ်လားကိုထာဝရအစဉ်ထင်ထားတဲ့လူရဲ့နတ်ရဲ့တတ္တဝါရဲ့ငါရဲ့သူတစ်ပါးရဲ့ဆိုတဲ့အမြင်တွေဟာလုံးဝရှင်းသွားပြီးတော့ယုံနဲ့နဲ့နှစ်ခုတည်းရှိတာပါလားဆိုတဲ့အမြင်ရလောက်အောင်အခြေကနေစပြီးဒီယုံနဲ့နှစ်ပါးဟာလည်းသူ့ဘာသူဖြစ်နေတာမဟုတ်ဘူးဆိုင်ရာအကြောင်းတရားတွေနဲ့ပေါင်းစပ်ပြီးတော့ဖြစ်နေကြတာပါလားဆိုတာလည်းသဘောပေါက်လာတယ်ကိုယ်တဏ္ဍာမှာယုတ်ဆိုတာအမြဲရှိနေတာမဟုတ်ဘူးနာမ်ဆိုတာလည်းအမြဲရှိနေတာမဟုတ်ဘူးယုတ်ကိုအမိပြုပြီးတော့နာမ်နေဖြစ်နေတယ်အချင်းချင်းအပြန်အလှန်တစ်ခုစီခွဲထားရင်ဘာမှဖြစ်လာမှာမဟုတ်ဘူးဆိုပါစို့ဥပမာတစ်ခုတွေးကြည့်ပေါ့စီထဲမှာစီတစ်ခုကိုတီးတယ်ဆိုတော့ကဲခုခေတ်လိုနားလည်အောင်ပြောမယ်ဆိုရင်ဂီတာတီးတယ်ဆိုတော့ဂီတာထဲမှာအတန်ရှိသလားမရှိဘူးလားစဉ်းစားကြည့်ပေါ့မရှိဘူးတီးမှထွက်လာတာနော်စောင်းထဲမှာရောအတန်ရှိသလားမရှိဘူးစောင်းကျိုးရယ်စောင်းအိုးရယ်တိခတ်မှုရယ်ဒီသုံးခုပေါင်းလိုက်မှအတန်ဆိုတာပေါ်လာတာထို့တူပဲလူရဲ့တဏ္ဍာမှာဖြစ်နေတဲ့စိတ်နန္တရားဆိုတာဟာလည်းကြည့်လေမြင်သိစိတ်ဆိုတာမျက်စိရယ်မြင်စရာအာယုံရယ်ဟောဒီနှစ်ခုဆုံလိုက်လို့မြင်သိစိတ်ပေါ်လာလေသူ့ဟာသူပေါ်လာတာမဟုတ်ဘူးဆိုင်ရာအကြောင်းကြောင့်ပေါ်လာတာလို့ဒီလိုသဘောတရားတွေတစ်ဖြည်းဖြည်းနားလည်အောင်ဟုတ်လားဝိပဿနာကျင့်စဉ်နဲ့အဆင့်ဆင့်ကျင့်သွားတဲ့အခါနောက်ဆုံးကြတော့
ကိုကြည့်နေတဲ့ရှုမှတ်နေတဲ့သဘာဝတရားတွေကတခုမှမြဲတာမရှိဘူးဆိုတာပိုင်ပိုင်နိုင်နိုင်ကြီးယုံကြည်ပြီးတော့ဆုံးဖြတ်နိုင်သွားတယ်တရားစွမ်းတွေတားထက်လာကိုယ့်ကိုသိလာယောဂီပုဂ္ဂိုလ်ကကျင့်ကြံကြိုးကိုအထုတ်လိုက်တဲ့အခါကျလို့ရှိရင်ပြက်တာတွေကိုယ်စိတ်ထဲကမြင်သွားတယ်ကိုယ်အသိဉာဏ်နဲ့မြင်သွားတယ်မြင်သွားတာနဲ့တကြိုင်နဲ့သူကအဓိမောက္ခလို့ဆိုတဲ့တတ္ထာစွမ်းအားဟာကြီးမားလာတဲ့အတွက်ကြောင့်မမြဲဘူးဆိုတာသူကိုယ်တိုင်မဆုံးဖြတ်နိုင်ဘူးလားကိုယ်တိုင်သိတာဖြစ်နေတဲ့ကြောင့်မမြဲဘူးဆိုတာဆုံးဖြတ်နိုင်တယ်အဲ့ဒီဆုံးဖြတ်နိုင်တဲ့တတ္ထာစွမ်းအားနဲ့ရသွားတဲ့ဘက်ကိုတတ္ထာစွမ်းအားနဲ့မဲ့ရသွားတဲ့ပုဂ္ဂိုလ်ကိုတတ္ထာနုတ္တရိလို့ခေါ်တာနော်တတ္တနုတ္တရိဆိုတာအဲ့ဒီအဓိပ္ပာယ်ကိုပြောတာအနိစ္စလို့ရှုတဲ့အခါမှာရှုရင်းမမြဲတဲ့သဘောတွေကိုသိလာပြီးတော့ယုံကြည်မှုစွမ်းအားနဲ့ဆုံးဖြတ်ပြီးတော့မက်စိတ်ထီအောင်ပေါက်ရောက်သွားလို့ရှိရင်ဒါတတ္တနုတ္တရိပုဂ္ဂိုလ်လို့ခေါ်တယ်ဓမ္မနုတ္တရိဆိုတာဓမ္မဆိုတာဒီနေရာပညာကိုပြောတာအသိပညာနဲ့ဒီယုတ်ဓမ္မနန္တဝါတွေထဲမှာတခုမှခံမြဲတာမရှိဘူးအနှစ်သာရတခုမှမရှိဘူးအလုံးမှာစိတ်သုံးနေတဲ့တုံရပဲလို့ဒီလိုအနတ္တကိုရှုမြင်ရင်ကနေပြီးတော့အသိပညာဖြင့်ဆင်ញင်စဉ်းစားလို့မက်ထီအောင်ရောက်သွားတဲ့ပုဂ္ဂိုလ်ကြတော့ဓမ္မနုတ္တရိလို့ခေါ်တယ်အဲ့ဒီတတ္တနုတ္တရိဓမ္မနုတ္တရိနဲ့သောတပတ္တိမက်ကိုဆိုက်ရောက်သွားပြီဆိုလို့ရှိရင်သောတပတ္တိမက်ရလိုက်တာနဲ့တပြိုင်နက်အပေတကားကြီးကချောင်းနဲ့ပိတ်သွားပြီဒါမှတ်ပြီအနုဘုဆိုမပိတ်သေးဘူးဟောမပိတ်သေးဘူးတချို့ကကထိန်သင်္ကန်းလေးတစ်စုံလှူလိုက်တာနဲ့အပေပိတ်သွားပြီလို့ထင်နေတာကထိန်သင်္ကန်းတော့လှူရတယ်လေအရာထဲဆဲနေရင်ဘယ်လိုလုပ်အဲ့တော့တကယ်အပေတကားပိတ်တယ်ဆိုတာကိုယ်တဏ္ဍာမှာကိလေသာတွေအကုသိုလ်တွေမဖြစ်တာအဲ့တော့လုံးဝ guarantee ရှိတာကတော့အခုလို့ဝိပဿနာကျင့်စဉ်ကျင့်လို့သောတပတ္တိမက်ရလာပြီဆိုလိုက်တဲ့အချိန်ဟာဒါသောတပတ္တိမက်ကဖြည့်ဆည်းပြလိုက်တယ်ဘာတွေဖြည့်ဆည်းပြလိုက်တော့မှားယွင်းနေတဲ့အယူဆတွေကိုဖြည့်ဆည်းပြလိုက်တယ်တန်တရားတွေအားလုံးကိုဖယ်ရှားပြလိုက်တယ်ဆိုတော့အမြင်မှန်သွားတယ်တန်တရားကင်းသွားပြီတရားဓမ္မနဲ့ပတ်သက်ပြီးအမြင်မှန်သွားပြီတန်တရားကင်းသွားပြီစာလို့ပြောရင်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်သွားပြီလို့ပြောတာဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ရုံနဲ့မကဘူးအပယ်ချစေနိုင်တဲ့လောဘလည်းသူ့မရှိတော့ဘူးအပယ်ချနိုင်လောက်တဲ့ဒေါသလည်းသူ့မှာမရှိတော့ဘူးအပယ်ကိုချစေနိုင်တဲ့တခြားကိလေသာတွေလည်းသူ့မှာမရှိတော့ဘူးအပယ်မချစေနိုင်တော့ချနိုင်တော့အင်အားမပြင်းတာလေးတွေတော့သူ့မှာကျန်နေသေးတယ်အကုသိုလ်ရှိနေသေးတော့လဲလောဘရှိနေသေးတော့လဲသူ့လောဘတွေအပယ်ချလောက်အောင်ပြင်းထန်တဲ့လောဘမဟုတ်တော့ဘူးဒီဂရီတွေ level တွေရော့ကျသွားပြီလို့ဒီလိုပြောတာနော်အဲ့ဒီသောတပတ္တိမဲ့မိမိတဏ္ဍာမှာပေါ်လိုက်တာတဲ့ကြိုင်နဲ့တဏှာကြီးဟူသောသမုဒ္ဒရာကြီးလည်းခန်းချောက်သွားပြီတဲ့အပေတကားအလုံးကိုလည်းပိတ်ပစ်လိုက်ပြီအဲ့ဒီကြတော့မှအပေတကားပိတ်ထားပါသောတပန်ဖြစ်လိုက်တာတဲ့ကြိုင်နဲ့နိဗ္ဗာန်တကားကြီးကိုဖွင့်လိုက်တာပဲဒါကြောင့်မို့သောတပတ္တိမက်လို့ဆိုဒီမှာဘာကိုခေါ်တာတော့လို့ဆိုတော့မဂ်ခင်၈ပါးအစုအဝေးကြီးကိုမက်လို့ခေါ်တာပါတခုတည်းကိုသောတပတ္တိမက်လို့ခေါ်တာမဟုတ်ဘူးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဆိုတဲ့အဲ့ဒီ၈ခုဒီ၈ခုအစုအဝေး unity of eight အဲ့ဒီ၈ခုအစုအဝေးကြီးရဲ့စွမ်းရည်တတ္တိတွေပေါင်းထားတာကိုသောတပတ္တိမက်လို့ခေါ်တယ်သောတလို့ဆိုတာနိဗ္ဗာန်လမ်းကြောင်းကြီးနိဗ္ဗာန်ရည်စည်းကြောင်းကြီးတွေကိုအပ္ပန္နရောက်သွားပြီနိဗ္ဗာန်တကားကြီးပွင့်သွားပြီလို့ပြောတာနော်သောတပန်ဖြစ်သွားမှနိဗ္ဗာန်တကားကြီးပွင့်သွားတာနိဗ္ဗာန်တကားကြီးပွင့်သွားတာနဲ့တပြိုင်တည်းအပေတကားချောင်းကနေပိတ်သွားပြီလို့လားမှတ်ပြီးတော့အဲ့ဒါမှမဟုတ်သေးရင်တော့အပေတကားမပိတ်သေးဘူးသို့တော့အပေတကားမပိတ်ပေမဲ့လို့အပေကလွတ်အောင်မလွတ်ဘူးလားလို့ဆိုလွတ်တယ်လို့ရှိပါတယ်ဂရန်တီတော့မရှိဘူးဟုတ်ကဲ့ဂရန်တီတော့မရှိဘူးခုဟာကဂရန်တီရှိတယ်အပေတကားပိတ်တာကိုပြောတာအေးအလုံးတော်တရားချစ်ခင်သူတော်စင်ပြိဿတ်တို့ဒီအပေတကားပိတ်တယ်အပေတကားပိတ်ချင်လို့ရှိရင်ဘာရအောင်လုပ်အောင်လဲဟုတ်ပြီ
သောတပတ္တိမေရမတို့အပေတကားလုံးဝပိတ်တယ်လို့ကိုယ်စီသဘောကျပြီးသောတပန်ဖြစ်ရေးဖရာသာသနာတော်နဲ့ကြုံတွေ့တဲ့အခိုက်အခါမှာမှန်ကန်သောကျင့်စဉ်ကိုကျင့်ကြံကြုတ်ကိုအထုတ်ခြင်းဖြင့်သောတပန်ဖြစ်သွားပြီဆိုလို့ရှိရင်ဘလို့အည်ချင်းတွေရှိလာတယ်လဲလို့ဆိုရင်ဖရာကိုနှစ်ကာအတိညာနဲ့ယုံကြည်လာတယ်တရားကိုနှစ်ကာအတိညာနဲ့ယုံကြည်လာတယ်ဖရာကိုယ်ွယ်တာလည်းအမျိုးမျိုးရှိတယ်လေတချို့ကလက်ကောင်းလို့ကိုယ်ွယ်တာရှိသေးတာကိုအဲ့တော့အဲ့ဒါမျိုးနဲ့မဟုတ်တော့ဘူးနှစ်ကာဖရာကုံကိုသိပြီးတော့အဝိစ္စပတာရအတိညာနဲ့သိပြီးတော့မြတ်စွာဘုရားကိုယုံကြည်တယ်အတိညာနဲ့သိပြီးတရားကိုယုံကြည်တယ်အတိညာနဲ့သိပြီးတန်ခါကိုယုံကြည်တယ်အရိယကတ္တလို့ဆိုတဲ့အရိယာတွေကအသက်တဖွယ်မြတ်နိုးတဲ့ငါးပါးသီလကိုလည်းမကျိုးမပေါက်မပြောင်းမကြအောင်ထိန်းသိမ်းစောင့်ရှောက်တယ်ဆိုတဲ့ဟောဒီအင်္ဂါ၄ချက်နဲ့ပြည့်စုံပြီဆိုလို့ရှိရင်ကိုယ့်ကိုသောတာပန်လို့ပြောလို့ရပြီတဲ့ဒါပြောတာနော်အေးဒါကြောင့်မို့လို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ကိုချင်းတရားတွေကိုကျင့်ကြံကြိုးကိုအထုတ်ခြင်းဖြင့်နိဗ္ဗာန်တရားကြီးကိုဖွင့်နိုင်ကြပါစေနိဗ္ဗာန်တရားဖွင့်ပြီးတော့အပေတရားကိုလည်းပဲပိတ်နိုင်ကြပါစေလို့ဒီကုန်းကျုပ်ဆုတောင်းလိုက်ပါတယ်ကဲမေတ္တာပို့တတ္တဝါများစွာဘေးရန်ကွာသန္တာကြပါစေသစ္စာရည်ချမ်းသောငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းပါစိတ်ချမ်းသာဒုရဆန္ဒပြည့်ပါစေနမောတရမိဝိတဝါနဝိသာသဗ္ဗေသမုဟတအာဇရမရာတိတိဘောနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်ကြောင့်ကင်းကြောင့်ကြည်တရားစေကိုပိဝိတဝါဝန္တာရှင်ကြတောက်ကြရအနာကြရဘုံသောကြောင့်ဝိသာသဗ္ဗေပူဇာခြင်းနောက်ပိလေသာစိတ်တောက်ဘုဒ္ဓများတို့သည်သမုဟတပိကြပေတွင်ရေမတင်လည်းကဲ့သို့ကင်းစင်ပေးပြောင်းပေးမရအောင်ပယ်ဖြောင်းအပ်ကုန်သည်ဟောတုစင်စစ်မသိဖြစ်ကြပါစေကုန်သတည်းအာဇရမရံအိုခြင်းနဲ့ကွာနာခြင်းနဲ့ကင်းသေးခြင်းနဲ့ရှင်းကြသောတိတိဘဝပိလေသာဟုပုခတ်တင်ကင်းခြင်းရာအစီဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြူတော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်ဖြစ်နေမြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း